ဟုတ်တယ်လို့ဟုတ်တယ်လို့ဟိုဦးလေးတော်လေးပြန်ပြီးပါကွာဟိုဦးလေးတို့ဒီနွားလေးတကောင်ပဲရှိတာပါကွယ်အရင်ကနေနွားတော့ကောင်ပြောပြီးပါပြီနောက်ထပ်တကောင်ဝယ်ဖို့ဆိုတာဘလုံးမှမလွယ်တော့လို့ပါဘာဝယ်နိုင်တာမဝယ်နိုင်တာခင်ဗျားတို့လို့ပြဘာဆိုရမှာကြောက်တော့လို့အတကြီးရမိတ်ပဲမသိတော့ဟိုတကြီးမိတ်နဲ့နွားတကောင်လုံးတင်းအောင်ကျမတို့တွေကဘာအပြစ်ကြီးကြီးမှလုံထားပြီးလို့လေဟာဘာမှလုံးပြ
ตะจี้ป่าวนจะยัวลงเพ่ๆตองอองจ้องดิไอ้บลูไตกูจม้าหลอซ้าซ้าจ้าเลยไม่กัดไม่อ่ะเนี่ยน้อตะกองลงเปี่ยวตัวเลยนี่อะจม้าหลอสะเหรียญน่ะตุตุเว้บ่น้องจ่ายน้อตะกองลงไม่ไปไหนมาอูตอหุบ่าเลยกูเอ้อูตะมี้เลยบอกอ่ะหม่ำมาเลยน้าเรน้อตะกองลงไม่ไปอ่ะสิเนี่ยตอก้าวมั้ยเลยอะทีน้อถ้าแก่ไล่มั้ยอูเลยตะมี้ก็ขอว่าไล่มั้ยบลูไตมาที่ปู่ซอไปไล่มาเนาะฮะน้อก็สะเหรียญหลูเย็บปู่ซอเนี่ยเ
အရိုးပါဂျိုးပြီးအရေးပါဆုတ်သွားမှာနော်ကျုပ်ကခီးသွားတစ်စိမ့်တယောက်ပါကျုပ်ရှေ့မှာအမြင်မတော်တာတွေ့ရင်ကျုပ်ကလက်ပိုက်မကြည့်တော့ဘူးမတော်မတရားလုပ်တဲ့ခလုတ်ကစင်းဆိုရင်လည်းကျုပ်ကဒီတိုင်းလက်ပိုက်ကြည့်မနေတခါတည်းပြက်ရှင်တော့ပါကျုပ်နာမည်ကဘာတိုင်ဘာတိုင်ငါလည်းကိုဝင်ရှုပ်လို့ရှိရင်လည်းမြို့ရေကုံကိုဆုတ်ပေးလိုက်မှာနော်ရတော့ဝဆုတ်ပေးလိုက်ရေကုံပွဲကငါပျော်လို့ဝင်နှွှဲနေရမှုံတော့သွားတော့အဲ့လိုပြောလို့မှရှေ့ဆက်တိုးလာမယ်ဆိုရင်တော့မိုးပြိုတာတက်ဆိုးသွားမယ်နော်ကျေးဇူးတင်ပါတယ်အကိုရဲ့ကျမတို့တွေဒီလိုဒုက္ခမျိုးကိုကြုံနေရတာကြာလာပါပြီသူတို့ဟာရွာအတွက်လုံနေကြရဲဆိုပေမဲ့သူတို့ရဲ့လုံရက်တည်းကကျမတို့တွေကိုဒုက္ခဆိုတာတည်းဒုက္ခပြီးနေစားတယ်လို့ပါပဲဒုက္ခဆိုရဲဆင်းရဲခြင်းနောက်ကွယ်ပါဒုက္ခဆိုရဲချမ်းသာခြင်းလည်းအနေနဲ့ရှိပါတယ်တုတ်ဒီရောရောက်ခြင်းစိတ်ဝင်စားတယ်ဒီကွယ်ငါတို့လူတစ်စိမ့်တယောက်နေလေကုလီလေးရွာကိုစိတ်ဝင်စားမယ်ဆိုစိတ်ဝင်စားလို့ရပါတယ်ဒါမဲ့ငါတို့အခုဦးလေးတို့ရွာမှာကြုံတွေ့နေရတဲ့အဖြစ်ပြက်တွေဟာနားထောင်လို့ကောင်းတဲ့ဒါနာကြီးပုံမြင်တဖို့တော့မဟုတ်ဘူးကွယ်ကိုယ်တို့ရွာသူရွာသားတွေအားလုံးဒုက္ခဆင်းရဲပေါင်းများစွာကိုနဖူးတွေ့ဒူးတွေ့ကြုံတွေ့နေကြရတယ်ဒူးတော့အောင်ကြောက်နေရတဲ့အကြောင်းတွေပါကွာဟိုငါတို့စိတ်ဝင်စားတယ်ဆိုရင်ကိုတို့သားပါအခုကြုံတွေ့ရတဲ့အဖြစ်အပျက်ကနေစပြီးပြောပြပနောက်ဒီမှာပဲဆက်ရှာကြတော့နော်ပြန်ကြရအောင်နောက်ပြန်တပြီးအဲ့နားလေးကိုတော့ကြည့်ရအောင်မယ်ဆိုပြီဟာဖလူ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 ဟာဘာပြောတာရင်ကြီးဘလူအန်နေမဖြစ်ဖို့ရင်ကြီးတော့အဲ့ဒီအချိန်ကစပြီဥလို့သားပါမယ်ပဲနေပဲဒီဘလို့အပြစ်ဆိုးမှုနဲ့ကြုံရမလဲဆိုပြီးရင်တထိတ်ထိတ်နဲ့နေလာခဲ့ကြတာပါသူတော်ကောင်းနှကောင်းမဆိုဒီနေ့ကျွန်မဆိုးနဲ့တွေ့ခဲ့ပြီမောင်ရဲ့ကူဆောက်ချောင်းပြီးတော့အဲ့ဒုက္ခပြီးတင်းလို့ခဲ့ကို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 စားလူယုံမမားစေလေးတန်ကြားတိုင်းနာမှုန်တိုင်းထင်နေမယ်ဆိုဒီကဘာမှာရှင်တန်မှုတွေလူမပြောနဲ့တစ်ပင်တော့ကြံမှာဟုတ်ပါဘူးပြဒနာတစ်ခုကိုအပြည့်မရှာဘဲနဲ့ဒီတိုင်းထိုင်နေမယ်ဆိုကြီးဆိုးတဲ့ရိတ်မဲကြီးကတစ်စီတစ်ကောင်ကြာလာရင်အုံမူလာတယ်။အ
ဖြူနဲ့အမဲမားနဲ့အမှန်ကိုခွဲခြားနိုင်တဲ့အုံနောက်တည်းဟာလူတိုင်းမှာကိုယ်စီပါပြီးသားပါဗျာ။ဟုတ်ပါရဲ့ရွာမှာလဲလေအခုလိုကူညီကာကွယ်ပေးနေသူတရားမှမရှိတော့ရွာလူတွေအားလုံးကကြောသမျှယုံကြုံမျှကြောက်နေရတော့တာဘာဖြစ်အခုကျေးဇူးတင်ပါရဲ့အစိုးရအကောင်းကိုပြောရမှာပဲအခုလိုကျမတို့ကူညီလိုက်တဲ့အတွက်ရွာထိတ်ကဘလူးတိုက်ကိုမင်းလောင်တိုက်သွင်းမှုစပြီးမှိုင်းတိုက်လိုက်သူပါပဲကိုဒီကညီမပြောပုံရဆိုရင်ဘလူးတိုက်နဲ့ကြုံနေရရေစက်ရှိပုံများပြီးတော့ကျုပ်စိတ်လည်းဝင်စားရတယ်ခင်နိုင်မယ်ဆိုလို့ရှိရင်ကျုပ်ကိုဒီမှာခဏလောက်တဲခွင့်ပြုပါလားဗျာခွင့်ပြုပါတယ်ကွယ်ခွင့်ပြုပါတယ်မောင်ရင်ကကိုလိုရဲ့ကျေးဇူးရှင်ပဲမောင်ရင်ကိုယ့်အိမ်ကိုယ့်ရာကိုသဘောထားပြီးတဲနိုင်ပါတယ်ဘာวะနွားလည်းပါမလားမင်းရဲ့တော့ပါလေပါမလားဟုတ်လားဟာဘယ်တော့ညနေကောက်ရီကွာတစ်ခုခိုင်းနဲ့လွဲနှစ်ခုခိုင်းနဲ့လက်ပလာနဲ့ငါမင်းတို့ဘလို့လို့ညနေလွဲလို့ရမလားပြောအကြီးကျွတ်တို့ဘက်ကလွဲတာမဟုတ်ဘူးပွဲပြဲတဲ့ကောင်ရောက်လာတယ်ခုတို့ပွဲပြတ်သွားတာပွဲပြတ်တယ်ငါတို့ကိုခိုင်းနေပါဘူးပွဲပြဲတဲ့ကောင်ရှိသေးတယ်အဲဘဲကောင်လဲပြောဘသူဘယ်မှာမှန်းတော့ကျွတ်တို့လည်းမသိဘူးဗျဒါမဲ့ဟိုတိုက်ခိုက်ရတော့ဟိုကျုပ်တို့လည်းတာတယ်ဗျရုပ်ရည်ကျုပ်တို့ကတာသေးရတကြီးနောက်ပြီးတော့ဟိုပြောပေါ့ဆိုပါတော့လေတော်တော်မှာကွာအထွေမွတ်တင်ပြီလေဒီတိုင်းလာဆိုမှာဘလူးတိုက်ဆော့ပုတ်ကိုကြီးကငါ့ကိုအပြစ်ပြောတော့မှာဟေးတော့ပတ်စံပြီပတ်စံတော့လည်းမပြီးဟာပတ်စံနော်ငွေကြီးမှမင်းအောင်မေးဟမ်မင်းမလဲကွာတနေ့တည်းနေဟာထိုင်ရင်တောက်လိုက်ကြက်ကြိုက်လိုက်လေးလာဟာလာလုံငါလုံတော့မင်းဝိုက်ပူလို့ဘောမင်းမစင်စမ်းမိဘူးပတ်စံဆိုတာလေလက်ကားမရအောင်အလုတ်လုံးမှရတာမင်းကောတော့တဲလာဟောအဖေရလဲဗျာအဖေနှုတ်ကိုတားကဘာလို့ဆရာလို့လို့လဲလဲတဲ့ရတဲ့ကြတော့အလုတ်သမားစင်းငါနဲ့ရက်ထဲရွာတဲ့ကြတော့လေအဖေကခြေမလုတ်လက်မလုတ်ပါဇက်လေးလှုပ်လိုက်တာနဲ့အဖေစိတ်တွေအောင်းလုတ်ပြီးတာတားကဘာလို့လို့လဲတော့လေတည်တော့မှာဖေးတော့အဖေရဲ့အလုံးလီပင်မဲနဲ့အချိန်တိုင်းဆက်ရှုပ်တဲ့အချိန်တိုင်းဒေါသဖြစ်နေတော့အဖေကတတ်တော်ရုံရှိမှာပေါ့ကိုကြီးရလေအဖေဆက်ရှုပ်နေတဲ့အချိန်ဒေါသဖြစ်မဲ့စကားတော့မပြောပါနဲ့ဟဲ့နေရအကြီးလားငါအကြီးလားကိုကြီးအကြီးဆိုတော့အကြီးပေါ့အေးအဲ့တော့မသိပါနဲ့ဖေးကငါသူပြောတာဘာမှမဟုတ်မင်းကငါသမီးခြေရွာတော့မမီတဲ့ကောဖေးအဖေအဲ့လိုတော့မော်တော်မချင်းကြီးကိုရံမတိုက်ပေးနေဗျာအဖေကလည်းဗျာချွေကြီးမျိုးကြီးတကြီးဘဝနဲ့ပြည့်ပြည့်စုံနေနိုင်နေတာပဲဘာလို့သေးလို့လဲအခုလက်စားနိုင်နေတာဟဲ့နေရာလဲနာမည်ကောင်းလို့ကျင်လို့ဝင်မပြောနဲ့ညီမလေးကနာမည်ကောင်းလို့ကျင်လို့ပြောနေတာမဟုတ်ဘူးအမှန်တရားကိုပြောနေတာအကိုကြီးရဲ့ရရရရကိစ္စအလုပ်ကိစ္စသူများနဲ့လှုပ်ထားလို့ရပါမယ်ရွာထိတ်ကဘလူးတိုက်ကိုပူဇော်ပသတဲ့ကိစ္စတော့အဖေနဲ့ဆိုင်နေရလေအဖေကရွာလူကြီးလေသူတာဝန်ဖြစ်နေတာသိတယ်သိတယ်စုံတိုက်နဲ့တိုက်ကဝေးတိုက်ပုံနကတိုက်ဟိုတိုက်ဒီတိုက်ဘာမှလည်းမသိချုပ်လို့ဟဲ့မင်းစကားစင်ပြောဒီစကားဒီမှာရက်ဘလူးတိုက်ဆိုပုတ်ကိုကြားပါဦးမင်းမလွယ်ဘူးနော်